မြမနွေဦးတော်လန်၏ကာလအတွင်းမှာနန်းထိုင်အောင်ဆိုတဲ့နာမည်ကြားတာနဲ့ထင်ရှားလာတဲ့မြို့ပြစစ်ဆေးရေးမစ်ရှင်ကိုပြင်းပြင်းမိကြမှာပါဒါပေမဲ့အများမသိကြသေးတာကတော့နန်းထိုင်အောင်ဆိုတဲ့နာမည်နဲ့တော်လန်ရေးခွေးလေးတကောင်ရှိတယ်ဆိုတဲ့အကြောင်းကိုပါပဲသူတို့ကိုပြီးခဲ့တဲ့နှစ်ဇွန်လ15ရက်နေ့ကကရင်ပြည်နယ်တပ်မဟာ6မှာတပ်ပေါက်ခဲ့ပေမဲ့စစ်ရေးအခြေအနေကြောင့်လသားရွယ်လေးမှတည်းရဲဘော်တွေနဲ့အတူခရီးကျန်းကိုဖြတ်တန်းရင်းနေရာပြောင်းရွှေ့ခဲ့ရပါတယ်။သူကနန်းလိုက်ကသူ့ကိုစူလိုက်ရင်မကြိုက်ဘူး။အဲသူ့ကိုစူလိုက်ရင်တဲနေလောက်မလာတော့ဘူး။စကားမပြောတော့သူကအဲအနာဘူးလာမကတ်တော့လူမြင်ခေါ်လည်းမလာရောက်လာ။နောက်ဘူးကြမှာသူစိတ်ဆိုးပြီးမှရောက်လာတယ်။ရောက်လာဆိုချွဲပြီးရချင်းဆိုသူသူတို့ဟာလည်းပဲရဲဘော်တွေနေတူမိသားစုကိုစွန့်ပြီးတော်လိုင်းထဲမှာတနည်းတဖုံရှိနေကြတာပါပန်ပန်ကတော့ကိုပါမိသားစုလေးတခုရှိလာပြီမဲ့နန်းထိုက်ကတော့တကူတဲ့လူပြိုကြီးဘဝနဲ့ရဲဘော်တွေနောက်ကိုရှောက်လိုက်နေစေပါပဲနန်းထိုက်ကတော့သူဒီဘက်ရလာမှာပေါ့နော်လည်းပို့ပြီးတော့စတွေ့ရအောင်တွေ့ရင်တော့အားလည်းချစ်ချာကောင်းတယ်ကိုယ်လည်းခွေးချစ်တဲ့လူဆိုတော့စင်ပြေတာပေါ့ရောက်လာတော့ရောက်လာပြီးတော့ကျွန်တော်တက်ကြည့်တော့ဘာနေဟိုနေမစင်းလို့လာမသိအဲ့ဒီတော့လည်းလန့်ကြိုက်လိုက်ကြိုက်ရှင်တော့တိတ်တော့မကန်ရရောက်ရှင်တော့တိတ်ပြီ။ဟိုအမှန်တော့တစ်ခါကျွန်တော်အဟခံပြီ။အဲ့ဒါအိမ်မွေးစင်းလာ။သူကအဲ့နေ့အကုန်လုံးကြောက်တယ်။ကြောက်တော့အမှန်သူအောက်မှာအိမ်။အဲ့တော့ကျွန်တော်စင်းတော့သူ့အမေကိုတက်နေမိတာ။ဆားပါလေရော။ဆားအဲ့ဒါတော့အမတ်တရားကိုဒီနေ့စတူရဲ့အမတ်တရားကိုဒီကောင်ကြီးကနောက်မှလျှောက်လာတကောင်းကောင်းနဲ့ကျွန်တော်တို့သွားလိုက်ရအောင်အကုန်လုံးလျှောက်လိုက်လျှောက်လိုက်ရေးစားရင်ကောင်းကြီးပါတိုက်သမင်းစားရင်ကသူကနောက်ကြရင်ရေးတောက်ပြရင်သူကလျှောက်ပတ်သွား။အဘွားရာစာစားချိန်ညာရင်လာပြီးတောင်းတင်နှချင်းစာရိုက်ပါတင်ပြီဆိုတော့တင်မုံမောရှိရနေတယ်ကောလာအိတ်ငိုက်ပြတော့အိတ်ငိုက်ချင်းသူအရှိရနေလာပြီးတော့ခဏခဏလာအိတ်ငိုက်ကြတယ်ကျွန်တော်ကလည်းအိတ်ဒီကောင်ကြီးကြည့်ရပူရပူပြီးအိတ်ငိုက်ချင်းလာပေါ့အဲ့တော့အမှတ်တရပင်ကိုဇေယအယအနေတီးပြီးလူစိမ့်ဆိုရင်မှန်ဖီတတ်တဲ့နန်းထိုက်ကသခင်ပေါ်အရေးတကြီးကြီးနဲ့တစ္ဆာရှိပြီးရဲဘော်ရင်းနဲ့ဆိုရင်ချစ်စရာကလေးစူကြီးပါပဲအဲခလေးလှုပ်ရှုပ်နေမကြည့်ဘူးဆိုရင်လာပြီးလက်ကလေးနဲ့ပုတ်ပြီးတော့စာတောင်းတယ်အဲသူစာသားပြီးတော့အဲ့နားလေးမှာလာပြီးတော့ဟိုဘယ်လိုမလဲလူကိုလာချွဲတယ်နားမှာနေတယ်အဲ့လိုလေးနေတာပေါ့သခင်ဖြစ်သူအတွက်ရောတော်ဝင်တော်စစ်ကြောင်းမှာပါနန်းထိုက်ကအားလုံးရဲ့အချစ်တွေကိုအပိုင်သိမ်းထားတဲ့ထူးခြားတဲ့ခွေးလေးတစ်ကောင်ပါနန်းထိုက်နဲ့ရဲဘော်တွေဟာမိသားစုနဲ့အဝေးမှာမြစ်တာငတ်နေကြပြီမဲ့အပြန်လန်းအဖို့ပြုရင်းနဲ့ပဲအထီးကျန်မှုတွေကိုကြော်လှလို့ရှေ့ဆက်တိုက်ပွဲဝင်နေကြပါတယ်